စနေနေ့ကဘေကျင်းမှာပြုလုပ်ခဲ့တဲ့တရုတ်ပြည်ဖက်ရှင်ရသက်တပတ်ကိုတော့တံမိုးကြီးအဝတ်ထဲ Brand Andy Tiger ရဲ့ဝတ်စုံတွေနဲ့ဖွင့်လှစ်လိုက်ပါတယ်။ဒီဝတ်စုံတွေထဲမှာတော့အနောက်တိုင်းဟန်နဲ့အရှေ့တိုင်းရဲ့အငွေသက်တွေကိုရောမွေထားပြီးရှုပ်ထွေးပြီးအသေးစိတ်ကြတဲ့ဇာတို့ပန်းတို့လက်ရာတွေနဲ့ဗရုံမာဇပိုးသားတို့နဲ့ပြုလုပ်ထားတဲ့ကြမ်းမြင့်ထီရှိတဲ့ဝတ်စုံတွေပါဝင်ပါတယ်။အနီတိုင်ဂါဘရန်ရဲ့တီထောင်သူနဲ့အမှုပညာညွှန်ကြားသူကျန်းကြည်ဖန်ဟာတော်ဝင်တင့်တယ်ပြီးညွှန်ငင်အားကောင်းတဲ့ဒီဇိုင်းတွေထုတ်လုပ်ဖို့နဲ့တရုတ်ပြည်အဝတ်စားယဉ်ကျေးမှုရဲ့ကာကွယ်သူနဲ့အမွေဆက်ခံသူဖြစ်ဖို့ဒီတန်မိုးကြီးဘရန်ကို1982ခုနှစ်ကစတင်ဖန်တီးခဲ့တာပါအန်ဒီတိုင်ဂါကိုအားပေးသူတွေထဲမှာအမှုပညာရှင်ဂေါလီအန်ဒီမက်ဒူဝယ်နဲ့ဖန်ဘင်းဘင်းတို့လည်းပါဝင်ပါတယ်။တရုတ်ပြည်ဖက်ရှင်ရသက်တပတ်ကိုတော့1998ခုနှစ်မှာစတင်ခဲ့တာဖြစ်ပြီးတစ်နှစ်ကိုနှစ်ကြိမ်ကျင်းပတာဖြစ်ပါတယဒီပွဲမှာတရုတ်ပြည်ရဲ့နာမည်ကြီးဖက်ရှင်ဒီဇိုင်းတွေအသင့်ဝတ်တွေအသုံးဆောင်တွေနဲ့ဒီဇိုင်းသစ်နည်းပညာသစ်တွေကိုပြသပါတယ်။ဒီပွဲမှာ9ရက်နေ့အထိပြုလုပ်သွားမဲ့ဒီပွဲမှာတော့ပြည်တွင်းကဖက်ရှင်ဘရန်ဒ်တွေနဲ့ဒီဇိုင်းနာတွေက2018ခုနှစ်လွေရာသီဝတ်စုံတွေကိုပြသခဲ့ပါတယ်။